ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒီကုလပိုင်းထဲမှာပေါ့နော်ရောင်းချသွားမဲ့တန်ဖိုးနဲ့အင်အာတွေနဲ့ဆိုင်တဲ့အကြောင်းအရာပေါ့နော်ဟုတ်ကဲ့ပါဒါကတော့ဒီအခုနောက်ပိုင်းပေါ့နော်ခုနကအကိုပြောခဲ့သလိုပဲဒီတန်ဖိုးနဲ့အင်အားတွေကိစ္စကအားလုံးကလည်းတော်တော်လေးကိုစိတ်ဝင်စားနေဟုတ်တယ်ညီမတို့ဆိုလည်းမေးရလူတွေလည်းရှိတယ်ပေါ့နော်ဒါတွေကိုကိုကလည်းသေချာမဖြေနိုင်ဘူးမဖြေနိုင်ဘူးတတိကျမပြောနိုင်ဘူးဆိုတော့တကယ်ကိုတက်ဆိုင်ရာတာဝန်ရှိသူတွေကိုမေးမြန်းပြီးတော့ဖြေချပေးသွားမှာပါဒီတန်ဖိုးနဲ့အင်အားတို့ပြီးခဲ့လားပြောထားရတာရှိတယ်ဒါပေမဲ့အခုလက်ရှိဘလို့အခြေအနေများရှိနေလဲမသိဘူးဒါလည်းတော်တော်စိတ်ဝင်စားစရာကောင်းတယ်နော်ဟုတ်ပါတယ်တန်ဖိုးနဲ့အင်အားဒီအများစုကလည်းပဲဒါမျှော်မှန်းနေကြတယ်ပေါ့လက်ရှိမှာဆိုရင်အစိုးရအဖွဲ့အနေနဲ့ကတန်ဖိုးနဲ့ဒီရန်ကုန်မှာဆိုရင်ဒီတန်ဖိုးနဲ့တိုက်ခန်းမှာပေါ့နော်2200ခန်းဟုတ်ဒါဆိုလို့ရှိရင်ရောင်းချဖို့အတွက်ကိုအစိုးရနေပြီးတော့ဒါစီစဉ်ထားတာပေါ့မနေ့တော့ဆိုလို့ရှိရင်လည်းဒီမြို့ပြနဲ့အင်အားခွင့်ပြုရေးဦးစီးဌာနမှာတိုက်ခုတန်ဖိုးနဲ့တိုက်ခန်းနေနဲ့ပတ်သက်ပြီးတော့ဝေဝေးရတဲ့သူတွေဈေးတွေဒါတွေလည်းပဲထုတ်ပြန်ကြေညာထားတယ်ဆိုပြီးတော့သိရပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ဒီတန်ဖိုးနဲ့အင်အားတွေနဲ့ပတ်သက်ပြီးတော့ပေါ့နော်အသေးစိတ်ပရိသတ်တွေကိုတင်ဆက်ပေးနိုင်ဖို့အတွက်ကိုဒီမြို့ပြနဲ့အင်အားခွင့်ပြုရေးဦးစီးဌာနကပေါ့နော်ဒုတိယညွှန်ကြားရေးမှူးဖြစ်တဲ့ဆရာဦးမင်းအောင်ရေကိုဆိုလို့ရှိရင်လည်းကရုစတူဒီယိုတွေကိုဖိတ်ခေါ်ထားပါရယ်အသေးစိတ်တွေကိုဆရာနဲ့ဆက်လက်ပြီးတော့မေးမြန်းပြီးတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ဆရာမင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါပထမဆုံးအနေနဲ့မေးချင်တဲ့ဟာကတန်ဖိုးနဲ့အင်အားနဲ့ပတ်သက်ပြီးတော့ဝယ်ယူခွင့်ရတဲ့သူတွေစင်းပေါ့ဒါဆိုရင်မနေ့တုန်းကဒီဆရာတို့မြို့ပြနဲ့အင်အားခွင့်ပြုရေးဦးစီးဌာနယုံနေမှာစပြီးတော့ကတ်ထားတယ်ဆိုပြီးသိရတယ်ဆရာဒီဥစ္စာကဘယ်လိုစင်းလဲဆိုတာလည်းတစ်ချက်တော့ပြောပြပေးပါအောင်ဆရာဟုတ်ဒါလည်းအဓိကတော့ဗောနော်တော်တော်ကပြောလို့ပဲကျွန်တော်တို့ဒီအစိုးရအစ်တာဝန်ယူတဲ့အချိန်ပေါ့အဲ့အချိန်မှာကျွန်တော်တို့ရဲ့ဒီဝန်ကြီးဌာနအားလုံးရဲ့ရက်တရာစီမံချက်ပေါ့နော်ရက်တရာစီမံချက်စပြီးတော့မှလုပ်ဖို့ခလာကျွန်တော်တို့ခလာညွန်ကြားလိုက်တဲ့အချိန်မှာကျွန်တော်တို့နော်မြို့ပြနဲ့အင်အားခွင့်ပြုရေးဦးစီးဌာနအနေနဲ့တော့တိဆောက်ဆဲပေါ့နော်ဟုတ်ကဲ့ဆရာတန်ဖိုးနဲ့အင်အားတွေကိုဒီရက်တရာအတွင်းပြီးစီးနိုင်အောင်ပေါ့နော်ကျွန်တော်တို့စုစည်းလိုက်တဲ့အချိန်မှာအခန်းပေါင်း2200ခန်းရတယ်ပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒီအားတို့ကျွန်တော်တို့ပြည်သူတွေကိုပွင့်လင်းမြင်သာစွာဒါရောင်းချမယ်ဆိုပြီးတော့အစီအစဉ်တွေလည်းကျွန်တော်တို့ကပြောခဲ့တာရှိပါတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့ကအဲ့2200ခန်းမှာပေါ့နော်ကျွန်တော်တို့ကဟောပေါ့နော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကို90ရာခိုင်နှုန်းပေါ့နော်ဟုတ်ကဲ့90ရာခိုင်နှုန်းဆိုတော့ခန်းပေါင်း1552ခန်းဒါကိုကျွန်တော်တို့လွှဲပြောင်းပေးလိုက်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီမှာကြံတဲ့အခန်းပေါင်း656ခန်းပေါ့နော်600ကျော်ဆိုပါဆိုနော်ဟုတ်ကဲ့ဆရာအဲ့ဒီအရာတွေကိုကျွန်တော်တို့ကဒါရှေ့ပြေးအနေနဲ့ပေါ့နော်ဟုတ်ကဲ့ပြည်သူတွေကလည်းဒါစိတ်ဝင်စားနေတယ်ဒါကိုရောင်းမယ်ဆိုပြီးတော့ကျွန်တော်မူလေးတွေချတဲ့အချိန်မှာကျွန်တော်တို့မှဆောက်လို့ရင်းနဲ့အင်ယာဖွင့်မျိုးကြီးပါပေါ့နော်အဲ့ဒီမှာအဓိကအဖြစ်တော့ဒီအခန်းတံမိုးရဲ့ဟို30ရာခိုင်နှုန်းထိငွေစုဆောင်နဲ့သူတွေကိုရောင်းချပါမယ်ဆိုပြီးတော့ဒါကျွန်တော်တို့ကအတိပေးလိုက်တဲ့အတွက်သူတို့ကလည်းဒီအင်ယာဖွင့်မျိုးကြီးပါနေမှာနော်တော်တော်လေးပဲငွေစုဆောင်ကြပါဟုတ်ကဲ့စုဆောင်တဲ့အချိန်မှာကျွန်တော်တို့ပြီးခဲ့တဲ့2016အောက်တိုဘာ31အထိပေါ့နော်အခန်းတံမိုးရဲ့30ခိုင်နှုန်းအထိစုနိုင်တဲ့သူတွေကဘယ်လောက်ထိရှိလဲဆိုရင်1300လောက်ရှိပါနော်ဟုတ်ကဲ့အဲ့ဒီစည်းရင်းတွေကိုဒီဘဏ်ကနေပြီးတော့ကျွန်တော်တို့ဌာနကိုပို့လိုက်တယ်ပေါ့နော်ပို့တဲ့အချိန်မှာကျွန်တော်တို့ကဘာတွေတတ်မှတ်ထားလဲဆိုတော့စီကံတတ်မှတ်ချက်တွေပေါ့နော်ဟုတ်ကဲ့ဒီအခန်းဝယ်ယူမယ်ဆိုရင်စီကံတတ်မှတ်ချက်အဓိကကတော့အခန်းမရှိတဲ့သူဖြစ်ရမယ်ပေါ့နော်ဟုတ်ကဲ့ကိုယ်ပိုင်အခန်းကိုယ်ပိုင်အိမ်မရှိရဘူးပေါ့နော်ဟုတ်ကဲ့နောက်တစ်ချက်ကမိသားစုဝင်ငွေပေါ့နော်ဒါ3သိန်းနဲ့ဒီ9သိန်းကြားရှိရမယ်ဒါတွေတတ်မှတ်ထားတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီအရာတွေနဲ့ဟလာဟိုကိုက်ညီမယ်ဆိုရင်ကျွန်တော်တို့ကဒီလျှောက်လာကိုပြန်တင်ကြပါဆိုပြီးတော့ကျွန်တော်တို့ကဒီပြန်ပြီးတော့လျှောက်လာခေါ်လိုက်တဲ့အချိန်မှာဟုတ်ကဲ့လျှောက်လာပိုင်းဘယ်လောက်တက်လာလဲဆို900ပေါ့နော်ဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့ဒါဆိုကျွန်တော်တို့မှာရောင်းရမယ့်အခါက600လောက်600ကျော်လောက်ရှိတဲ့အတွက်ဟုတ်ကဲ့900ဆိုရင်100လောက်ကလိုနေလေသို့တော့အဲ့100ကလည်းမရမရှိဘူးပေါ့နော်ဟုတ်ကဲ့သူကတော့ဒါစောင့်ဆိုင်းရမယ့် waiting list ပေါ့နော်ဟုတ်ကဲ့ဆရာနောက်တည်ဆောက်တဲ့အခန်းတွေမှာကဆက်ပြီးတော့မှဒါသူ့ကိုရောင်းချသွားမှာမဲလိုက်ဆရာမလို့ဘောเนาะဟုတ်ကဲ့ဒါမှငွေစုတဲ့အတိုင်းပဲเนาะငွေစုတဲ့အစင်တိုင်းပေါ့เนาะဟုတ်ကဲ့ဆရာသူ့ကိုကုစားပြီးရောင်းချသွားမှာဖြစ်တဲ့အတွက်ဒါပြည်သူတွေဒီနိုင်ငံဝန်တန်းเนาะနောက်အငြိမ်းစားဝန်တန်းပါတာပေါ့เนาะနောက်ကုမ္ပဏီဝန်တန်းနေเนาะပြည်သူတွေအားလုံးပေါ့เนาะဒါတွေကိုအချိုးချယူတော့ဒါအကုန်လုံးမရမရှိအောင်ပေါ့เนาะဒါသူ့ကိုနဲ့သူရောင်းသွားတာဖြစ်တဲ့အတွက်သူတို့ဒီအခန်းမရအောင်ဆိုတာမရှိဘူးစောင့်ခိုင်းရတဲ့အချိန်ကာလတွေတခုပဲသူတို့ပြေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်အဲ့ဒီဝယ်ယူခွင့်ရတဲ့စင်းပေါ့เนาะအဲ့ဒါကိုလည်းဒါကျွန်တော်တို့ပွင့်လင်းမြင်သာသွားပေါ့เนาะနိုင်ငံပိုင်းသတင်းစာတွေမှာဒါကျွန်တော်တို့ကကြေညာပြီးတော့မှဒါယုံနေပေါ့เนาะကျွန်တော်ဆောက်လို့နေเนาะဒီဆောက်လို့ရေးဝန်ကြီးဌာနပေါ့เนาะဟုတ်ကဲ့ဆရာလူရနဲ့အင်အားခွင့်ပြုဌာနရန်ကုန်တိုင်းယုံကြီးမှာเนาะဒါကျွန်တော်တို့ကတ်တလို့ပေါ့เนาะနေပြီးတော့မှဆိုရင်ဒါယုံ40ပေါ့เนาะဟုတ်ကဲ့ဆရာနောက်တော့ခါတက်ဆိုင်ရာဒီအင်အားခွင့်ပြုဌာနနေမှာလည်းအဲ့ဒီเนาะဒီဝယ်ယူခွင့်ရရှိမဲ့သူတွေရဲ့စည်းရင်းကိုဒါကတ်ထားပြီပေါ့เนาะဒီကနေ့ဆိုရင်ဒါဒီကနေ့17ရက်ပေါ့เนาะ17ရက်နေ့မှာရွှေလင်မတံပိုးနဲ့အင်အားကိုဝယ်ယူခွင့်ရရှိတဲ့သူပေါ့နော်ဒါတရားတမှုရှိတယ်ဟုတ်ကဲ့သူတို့ရဲ့ဟောသူတို့ကိုပေါ့နော်ဒါဟိုညွှန်ကြားမှုချုပ်ကနေဒီမှာတွေ့ဆုံရှင်းလင်းမယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုတော့အခုလောလောဆယ်ကတော့ညွှန်ကြားမှုချုပ်ကလည်းလဲပေါ့နော်သူ့အနေနဲ့တာဝန်တွေများပြားတဲ့ဒုတိယညွှန်ကြားမှုချုပ်ကိုယ်တိုင်ပေါ့နော်ဒါလှိုင်းသားရနောက်ဆက်မှုဆောင်ကဏ္ဍခမ်းမှာဒီကနေ့ဆယ်နာရီပေါ့နော်ဟုတ်ကဲ့ဒါ
ဟိုရွှေလင်းကန်းတံမိုးနဲ့အိမ်ယာကိုဝယ်ယူခွင့်ရတဲ့ပြည်သူတွေနဲ့တွေ့ဆုံပြီးတော့ရှေ့ကိုဘာတွေဆက်လုပ်ပြီးတော့နော်ဘလို့နေထိုင်ရမယ်ဆိုတဲ့အချက်လက်တွေပေါ့နော်အဲ့ဒါကိုသူကရှင်းလင်းပြောကြမှာဖြစ်ပါဒီကနေ့ပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ဆရာဒီကနေ့ဒီမနေ့တော့အစင်းတွေထွက်လာတယ်ဆိုတဲ့ဟာကအဓိကတော့ဒီတံမိုးနဲ့အိမ်ယာတိုက်ခိုက်နေတဲ့ပတ်သက်ပြီးဆရာတို့ဒီအိုးအိမ်ဘက်ကတောင်းယူထားတဲ့ခန်းတွေလားအခန်းပေါင်းဘယ်လောက်လောက်ရှိမလဲနောက်ကျတော့ဒီအစိုးရဘက်ကတောင်းယူထားတဲ့ခန်းတွေလားမသိဘူးခင်ဗျာဟုတ်ခုဝယ်ခွင့်ရတဲ့အစင်းတွေပေါ့နော်ပထမဆုံးအစင်းတွေဟုတ်ကဲ့ဒီပထမအစင်းတွေတော့ဆိုတော့ကျွန်တော်ပြောသလိုပေါ့နော်ကျွန်တော်တို့ဒီမှာရန်ကုန်တိုင်းဒေသကြီးကိုလွှဲပြောင်းပေးလိုက်ပြီးမှကျန်တဲ့30ရာခိုင်နှုန်း30ရာခိုင်နှုန်းဟုတ်ကဲ့ဆရာအဲ့ဒါဆိုကျွန်တော်တို့ဝန်ကြီးဌာနဟုတ်ကဲ့ရောင်းဖို့ခြံထားတာပေါ့ဝင်းကြီးဌာနရောင်းဖို့ဆိုတာကတော့အဓိကကတော့အရင်ဆိုလို့ရှိရင်ကျွန်တော်ဝင်းကြီးဌာနအနေနဲ့ဟိုအခြားသောဝင်းကြီးဌာနဝန်ထမ်းတွေပေါ့နော်ဟုတ်ကဲ့အဓိကအဲ့ဒါရောင်းဖို့ကျွန်တော်တို့ကခြံပေးမယ်လဲပေါ့နော်ဤသူတွေကအများဖြင့်တောင်းဆိုနေကြတာဖြစ်တဲ့အတွက်နော်ဝန်ထမ်းတွေမကတော့လားဤသူအားလုံးတွေပါရောင်းချနိုင်ဖို့ဆိုတော့ဒါကျွန်တော်တို့ကကျွန်တော်တို့မှရှိတဲ့အခန်းတွေကိုဒါရှေ့ပြေးအနေနဲ့ဒါစပြီးတော့ရောင်းလိုက်တဲ့သဘောပါပဲနော်ဟုတ်ကဲ့ပါကျန်တဲ့ဒီ1952ခန်းကိုလည်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကနေတော့မှဆက်လက်ရောင်းချဖို့အစီအစဉ်တွေသူတို့လုပ်သွားဖို့ရှိပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ပါဆရာဒါဆိုရင်အခုရောင်းချတဲ့တိုက်ခန်းနေရာပါနော်ဘယ်လိုနေရာတွေကတိုက်ခန်းနေဖြစ်ပြီးတော့တိုက်ခန်းရဲ့အကျယ်ဝန်းနေရာတော့ဘယ်လောက်များရှိပါသလဲရှင်ဟုတ်ကဲ့ဒီအဓိကတော့ပေါ့နော်ဟိုတိုက်ခန်းအမျိုးအစားတွေက6ခန်းတွဲဟုတ်ကဲ့ဒေတာပေါ့နော်ဟုတ်ကဲ့အဲ့ဒါကတော့ရွှေလင်းပန်းမှာရှိတာများပါတယ်ဟုတ်ကဲ့ဟုတ်ကဲ့6ခန်းတွဲ၄ဒတ်ဟုတ်ကဲ့ဒါလည်းဟိုရွှေလင်းပန်းမှာပါပဲဟုတ်ကဲ့ဟုတ်ကဲ့ဟိုတကုံစိတ်ကန်းမှာဆိုလို့ရှင်လေစောစောကကျွန်တော်ပြောတဲ့6ခန်းတွဲ၄ဒတ်နဲ့ရှိခန်းတွေလေးတပါပဲတကုံစိတ်ကန်းရဲ့တံမိုးနဲ့အိမ်ယာကတော့ယူသနာအပိုင်း1နှစ်ပေါ့နော်နောက်ကနောင်ကနောင်တံမိုးနဲ့အိမ်ယာစီမံကိန်းပေါ့နော်အဲ့ဒီမှာဟိုကပေါ့နော်အခန်းအကျယ်တွေကဟိုဘယ်လောက်လဲဆိုရင်ဆိုတော့6ခန်းတွဲ၄တပ်မှာဆိုရင်သူက78ပေ76ပေကျဲပါတယ်ဟုတ်ကဲ့ရှင်တူဝမ်ပေအားဖြင့်တော့ဒီ468တူဝမ်ပေရှိပါတယ်ဟုတ်ကဲ့သူကတော့ဟောတိုက်ပေါ့နော်အခန်းတော့ဖွင့်မထားဘူးပေါ့နော်ဟုတ်ကဲ့အင်းသာရေရိုးကန်းပါပါတယ်နော်ဟုတ်ကဲ့နောက်6ခန်းတွဲ၄တပ်မှာကတော့22ပေပါလဲပေါ့နော်22ပေပါလဲဆိုတော့တူဝမ်ပေဘလောက်ရှိလဲဆို484စတူဒန့်ပေါ့နော်ဟုတ်ကဲ့ဆရာဟောတိုက်ပါပဲနော်မြေကြီးဟောပေါ့ဒီအခန်းတံပိုးကတော့ဒီ6ခန်းတွဲ၄ဒတ်ဆိုရင်ဒီမြေညီတက်က320ပေါ့နော်ဟုတ်ကဲ့စောစောကဒီ6ခန်းတွဲဟို၄ဒတ်ကြတော့ပေါ့နော်သူက22ပေပတ်လဲဖြစ်လို့လဲနည်းနည်းလေးပိုကျဲသွားတဲ့အတွက်သူကတော့မြေညီတက်ဒီ125သိန်းပေါ့နော်ဟုတ်ကဲ့ဆရာအပေါ်တက်သွားမယ်တဖြည်းဖြည်းနဲ့အပေါ်ဆုံးထက်ရောက်သွားရင်တော့အဲ6ခန်းတွဲ၄ဒတ်ရဲ့ဟောပေါ့နော်အပေါ်ဆုံးတက်တံပိုးက300လောက်ရှိတယ်ဟုတ်ကဲ့ဆရာ6ခန်းတွဲ၄ဒတ်ရဲ့နော်အပေါ်ဆုံးဓာတ်ကတံမိုးဒီဘယ်လောက်ရှိလဲဆိုရင်98သိန်းလောက်ရှိတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ဒီတဲမှာဆိုလို့ရှိရင်အခုဒီပထမဆုံးပေါ့နော်ဆရာတို့ဒီမြေပတ်နဲ့အင်ယာဖွံ့ဖြိုးရေးဦးစီးဌာနဒီဦးစီးဌာနကနေပြီးတော့ဆက်တင်ပြီးတော့ဒီရောင်းချပေးတဲ့တိုက်ခန်းနေတဲမှာဆိုလို့ရှိရင်တော့ဒါဒီကတော့ CHDB ဘန်ပါလားဒီတာလီပါဆန်ပေါ့နော်တိုက်ခန်းတံမိုးရဲ့တာလီပါဆန်ပြည့်တဲ့သူတွေကိုရောင်းတဲ့သူတွေဆိုပြီးတော့လည်းသိရတယ်လေဒီတဲမှာဆိုလို့ရှိရင်ဒီအစိုးရဝန်ထမ်းတွေရောပြည်သူတွေရောအကုန်လုံးပါလားမသိဘူးခင်ဗျဟုတ်အဓိကတော့ဟုတ်သွားဟိုကျွန်တော်တင်ပြလို့ပေါ့နော်ဟုတ်ကဲ့ပါဒီနိုင်ငံဝန်ထမ်းတွေကြီးလည်းမဟုတ်ခဲနဲ့နော်နိုင်ငံဝန်ထမ်းတွေအပြင်ဟုတ်ကဲ့ကုမ္ပဏီဝန်ထမ်းတွေပါမယ်ဟုတ်ကဲ့ပြင်ဆင်သားတွေလည်းပါမယ်နော်ဟုတ်ကဲ့နောက်ပြည်သူတွေလည်းပါမယ်ဒါကသူအချိုးလေးပေါ့နော်ဟုတ်ကဲ့တတ်မှတ်ထားတဲ့အချိုးချပြီးတော့မှသူမြင်ရတဲ့လားဖြစ်အောင်ဒါရောင်းချလိုက်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ခုနကဒီဆယ်ပတ်ထမဆိုရင်1052ခန်းပေါ့ဒါကတော့ဒီရန်ကုန်ဒေသကြီးဆိုရဖွဲကနေပြီးတော့ဆက်ပြီးလုပ်မယ်ဆိုပြီးတည်ရတယ်လေဒီဟာတွေရောဘလိုမျိုးတွေဆက်ပြီးလုပ်ဖို့ရှိသွားလဲဆိုတာမျိုးတော့တည်ရပြီလားဆရာနောက်ကြောင့်ဒီခန်းတွေဆိုလို့ရှိရင်ရောဒါကဒီပြောမယ်ဆိုလို့ရှိရင်ဆက်ပြီးရောမင်းနိုင်ရဲ့စနေနဲ့ရောင်းချသွားမလားဘလိုရောင်းချမလဲဒါမျိုးတွေရောတည်ရပြီလားမသိဘူးဆရာဟုတ်ဟုတ်ကဲ့လောလောဆယ်ပေါ့နော်ဒီရန်ကုန်တိုင်းဒေသကြီးအစီအစဉ်တော့ဟိုမတည်ရသေးဘူးပေါ့နော်ဟုတ်ကဲ့မတည်ရသေးတော့လဲပေါ့နော်ဟိုမူအားဖြင့်တော့တခုတည်းတော့ဖြစ်လို့ရင်တော့လဲပိုကောင်းတာပေါ့နော်ဟုတ်ကဲ့ဒီမူတခုတည်းဟိုရောင်းဖို့ရောင်းပြီးနောက်တံမိုးနဲ့အိမ်ယာဆိုတာတကယ်တော့သူ့ရဲ့ဝယ်ယူနိုင်စွာအပေါ့နော်ဟုတ်ကဲ့ affordability ပေါ့နော်ဟုတ်ကဲ့အဲ့ဒါဘယ်ပုံမှာမူတည်လဲဆိုလို့ရှိရင်ဒီတစ်ဖက်ကအိမ်ယာဖွံ့ဖြိုးရေးဘဏ်တွေရဲ့နော်အဲ long term mortgage လုံးပေါ့ဖြစ်ရှိအိမ်ပေါင်းချင်းငွေပေါ့နော်အဲ့ဒါလေးရရှိမှုအပေါ်မှာလည်းမူတည်တယ်နော်အဲ့ဒါဆိုဘဏ်ချင်းငွေနဲ့နော်ရတ္တိရမှာဖြစ်တဲ့အတွက်နော်ကျွန်တော်တို့ရဲ့ဟလာလုပ်နေတဲ့နော်ဘူဝါဒလမ်းစဉ်တိုင်းပေါ့နော်အဲ့တိုင်းသွားမယ်ဆိုလို့ရှိရင်တော့ဒီ1952ခန်းလည်းပဲတကယ်အင်ယာလိုအပ်တဲ့ပြည်သူတွေကနော်သူတို့ပေးနိုင်စွာအားပေါ်မှာမူတည်ပြီးတော့မှဘာငါ့အနေချင်းငွေတွေရရှိမယ်ဆိုရင်သူတို့ကလည်းဗာလဲဆိုရင်ဒီအိမ်တွေကိုပုံမဝယ်ယူနိုင်မှာပါနော်ဟုတ်ကဲ့အဲ့တော့ကျွန်တော်တင်ပြရင်တဲ့အဓိပ္ပာယ်ကတော့ဗာလဲဆိုလို့ရှင်တော့ကျွန်တော်တို့လုပ်နေတဲ့မူဝါဒနဲ့တိုင်းဒေသကြီးအစိုးရနော်ရောင်းချမဲ့အစီအစဉ်ဒီနော်တစ်ထပ်တည်းဖြစ်မယ်ဆိုလို့ရှင်တော့ပြည်သူတွေအတွက်ဟုတ်ကောင်းပါလေပေါ့နော်ဟုတ်ပြီဆင်ပြေပါပါနော်ကြည့်ကြပါဟုတ်ပါဟုတ်ကဲ့ပါဆရာနောက်ထပ်သိချင်တာလေးဆရာတို့နေရာဒီတိုင်ရင်တံမိုးနဲ့တိုက်ခန်းတွေရေရှည်တည်တဲ့ထိန်းသိမ်းနိုင်မှုအတွက်ဆိုပြီးတော့အင်အားစီမံခန့်ခွဲမှုစနစ်တွေလည်းလှုပ်ဆောင်မှုတွေလှုပ်ဆောင်ထားတယ်လို့သိရပါပါနော်အခုလက်ရှိဒီစနစ်ရဲ့လှုပ်ဆောင်မှုဆောင်ရွက်မှုအခြေအနေလေးသိချင်ပါတယ်ဟုတ်ကဲ့ဒီအင်အားဒီရဲ့အခန်းကဏ္ဍမှာဆိုတော့ဆိုတော့ပါပေါ့နော်ဟုတ်ကဲ့ရှင်ပြီးခဲ့တဲ့ဟို channel 7မှာတွေ့ဆုံတဲ့အခါမှာလည်းကျွန်တော်တင်ပြဘူးပါဟုတ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ကအင်အားနဲ့ပတ်သက်လို့ဆိုတော့ housing ဒီ delivery system ပေါ့နော်ဟုတ်ကဲ့ရှင်
ထုတ်လုပ်တဲ့ production ကနေ distribution ပေါ့နော်ထုတ်လုပ်လိုက်တယ်နော်နောက်ပြီးရောင်းချတယ်ဒါနဲ့မပြီးသေးဘူးဟုတ်ကဲ့ဆက်လက်ပြီးတော့မှရေရှည်ပေါ့နော် sustainable development ပေါ့နော်ရေရှည်ဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ရှိရင်အဲ့ဒီအင်ညာတွေကိုထိန်းသိမ်းတဲ့စနစ်နော် estate ဒီ management လိုတယ်ဆိုပြီးတော့ကျွန်တော်ပြောခဲ့ပါဟုတ်ပါတယ်ဆရာပြောခဲ့တဲ့အတိုင်းလည်းပဲကြာကျွန်တော်ရွှေလင်းမှာဟိုအင်ညာတန်ဖိုးနဲ့အင်ညာပေါ့နော်အပိုင်းတက်မှာဆိုရင်ဒါအခန်းပေါင်းဒါ900ကျော်ရှိတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီမှာဆိုရင်လည်းလူတော်တော်များများနေထိုင်နေကြပြီဟုတ်ကဲ့နေထိုင်တဲ့ခါအဲ့မှာသူသူ့ရဲ့ social amenity ဒီအားနဲ့ပတ်သက်လို့ကလေးကစားခွင်းတို့ပန်းချံတို့နော်လူတွေစုယုံဖို့အတွက်ဟလာဒီစုဆောင်တော့ပေါ့ဟိုစုပေါင်းဆွေးနွေးနိုင်တဲ့ဟုတ်ကဲ့ဟိုနေရာလေးတစ်ခုပေါ့နော်ဒီဓမ္မယုံတို့ဟာမျိုးလေးကျွန်တော်လည်းတိဆောက်ခဲ့ပြီဟုတ်ကဲ့တော်တော်များများလည်းလူတွေနေပြီတို့တော့ဒါဒီစနစ်တကျတို့နေထိုင်တတ်ဖို့တော့လိုတာပေါ့နော်ဟုတ်ကဲ့အဲ့တော့စနစ်တကျနေထိုင်ဖို့ဆိုရင်ပထမဦးဆုံးကျွန်တော်တို့ကတို့ကိုနော်အိမ်ပေါ်တင်လိုက်တဲ့အချိန်မှာအိမ်ငါစီကားနေပေါ့နော်ဟုတ်ကဲ့အဲ့ဒါတွေကိုစနစ်တကျတို့နဲ့စာချုပ်ထုတ်ဆိုပြီးမှအိမ်ပေါ်တင်လို့ရှင်တော့ပူကောင်းနေပေါ့နော်ဟုတ်ကဲ့ခုလဲကျွန်တော်သွားပြီးတော့ကွင်းစင်းပြီးတော့ဒါဒိတ်လာကြည့်တဲ့အချိန်မှာတချို့လဲဟိုဈေးဆိုင်လေးတွေစောက်ဖို့အတွက်အများအားဖြင့်မြေကြီးတက်တွေကိုဟုတ်ကဲ့ချောက်ကြတာများဟုတ်ပါတယ်လူတိုင်းလူတိုင်းကမြေကြီးတက်ပဲလိုချင်နေကြတယ်ဟုတ်ကဲ့ဟာအကြောင်းလဲလို့မေးလိုက်တဲ့အချိန်မှာဈေးရောင်းဈေးဆိုင်ဖွင့်တယ်လို့ထိထွက်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ပါတော့ကျွန်တော်တို့ကဒီလိုဈေးတွေရောင်းနေမယ်ဆိုလို့ရှင်ဒီအခန်းနေရဲ့နော်ရေရှည်နော်တည်တတ်မှုလပ်ပတ်နော်ဒေသမှုတွေကဘာလဲဆိုရင်ပြည့်ရင်းသွားနိုင်တယ်ပေါ့နော်ပြည့်စုံသွားနိုင်တယ်အဲ့ဒါကြောင့်မို့ဈေးတွေပါလေမြေကြီးတက်မှာဆိုရောင်းလို့မရဘူးနော်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒီအင်ယာကော်မတီလေးဖွဲ့ထားလိုက်ပြီကျွန်တော်နော်ဟုတ်ကဲ့ဖွဲ့ပြီးတော့မှဒါတွေကိုရှင်းလင်းပြီးတော့မှဒီစခန်းတာယာရေးအတွက်ဒါရှေ့ဆက်သွားမယ်အစီအစဉ်နေဒါကျွန်တော်ရွှေလင်းဝမ်းတမုန်နဲ့ ARC မှာလေအပိုင်းတက်မှာဒါဆောင်ရွက်ခဲ့ပါပြီဟုတ်ကဲ့ရှေ့ဆက်ပြီးတော့လည်းနောက်ထပ်နော်ဟိုချောက်ထားပေးမယ်ရောင်းထားမယ်အင်ယာစီမံကိန်းနေမှာလည်းပဲဒီလိုနော်စခန်းတာယာရေးကော်မတီပေါ့နော်ဟုတ်ကဲ့အင်ယာစီမံခံခွဲမှုကော်မတီဖွဲ့ပြီးတော့ကျွန်တော်ဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဒီမှာဆိုရင်ဆရာနောက်ဆုံးတစ်ခုအနေနဲ့မေးချင်တာကအခုဒီတမုန်ရဲ့အရာပေါ့နော်ဆရာတို့ဒီဥယင်ဘက်ကနေပြောစပြီးခြားထားပေးပြီးပေါ့တို့တွေအနေနဲ့ရောဒီဘယ်တော့လောက်ပေါ့နော်အခန်းနေမှာစပြီးတက်နေလို့ရမလဲငွေသွင်းတဲ့ပုံစံတွေရောဒါဘယ်လိုမျိုးသွင်းရမလဲပေါ့ဒီတက်နေဖို့ရောကျန်တဲ့ဒီအခန်း1052ခန်းတိုင်းရိုက်တိုင်းအစိုးရဖွဲ့ဘက်ကခြားပေးဖို့အချိန်ထိဆောင်ရမှာလားဘယ်လိုမျိုးလုပ်ရမလဲဆိုတာလေးပဲနောက်ဆုံးတစ်ချက်ပြောပေးကြပါဦးဆရာဟုတ်ကဲ့ဒီကျွန်တော်တို့ရောင်းချလိုက်တဲ့ဒီပါပေါ့နော်အခန်းပေါင်း600လို့ပြောတော့ပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒါတော့ခုလောလောဆယ်လာကျွန်တော်ပြန်ဟိုတင်ပြရမယ်ဆိုလို့ရှိရင်ဒီခုရောင်းလိုက်တာဒီရွှေဒီယူဒနာတံပိုးနဲ့မှာဆိုရင်200နဲ့500ပေါ့ဟုတ်ကဲ့တို့ဌာနအပြုထားတာ900ကျော်ရှိတယ်ဟုတ်ကဲ့ဟိုဒီပုံစိတ်ကောင်းအောင်လည်းတို့ပိုကြိုက်ကြတာပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့900ကျော်ဆို300လောက်လိုနေသေးတာပေါ့နော်နောက်တော့ကရွှေလင်းဝမ်းတံပိုးနဲ့မှာဆိုရင်ကျွန်တော်တို့ကအခန်းပေါင်းဟိုလောက်ရှိတာပေါ့နော်240လောက်ရှိတာပေါ့နော်အဲ့ဒီမှာတို့ရှောက်ထားတဲ့ဌာနပြုထား100နဲ့တစ်ခန်းပဲရှိတယ်ဟုတ်ကဲ့ဟုတ်အကုန်ရသွားတာပေါ့နော်ဟုတ်ကဲ့ဟုတ်တော့ကဒီယူဇနာမှာဆိုရင်205ကနေအကုန်ပေးလိုက်ပြီဟုတ်ကဲ့နော်နောက်တော့ကဒဂုံစိတ်ကားမှာကလောင်တံမိုးနဲ့အင်ယာစီမံကိန်းရှိတယ်ဟုတ်ကဲ့အဲ့ဒီမှာအခန်းပေါင်း80လောက်ရှိတယ်ကျွန်တော်တို့ရောင်းဖို့လေဟုတ်ကဲ့ဆရာဒါပေမဲ့တို့ဌာနပြုထားတာ64ခန်းဆိုတော့အဲ့64ဦးစလုံးကိုရောင်းလိုက်ပြီရောင်းလိုက်ပြီဟုတ်ကဲ့ဟုတ်ပူနေတာကဘယ်မှာပူလဲဆိုရင်ရွှေလင်းမားနဲ့အဲ့ဒီကနောင်မှာနည်းနည်းပူနေတာပေါ့ဟုတ်ကဲ့ဆရာလူနေတာကဘယ်မှာလူနေလဲဆိုရင်အဲ့ဒီယူဇနာအပိုင်း1တော့1တော့ပေါ့နော်ဟုတ်ကဲ့အဲ့ဒီမှာဆိုရင်ဒါ300လောက်လူနေသေးတယ်ဟုတ်ကဲ့ဒါဆိုရင်ဒီနေ့ထုတ်ပြန်လိုက်တဲ့စီးရင်ရဆိုရင်ကျွန်တော်တို့အခန်းပေါင်း380လောက်ကျွန်တော်တို့ဒါထုတ်ပြန်လိုက်ပြီဟုတ်ကဲ့ဆရာထုတ်ပြန်လိုက်တော့ဒီကနောင်ခမ်းမဒီမှာစက်မှုစုံတွေပေါ့နော်လိုင်းသားပါဆိုရင်ဒါစက်မှုစုံကနောင်ခမ်းမတကုံစိတ်ကားမှာမနေ့ဖြစ်ပေါ့နော်ဟုတ်ကဲ့ဆယ်နှစ်အနည်းမှာဆိုရင်မနေ့ဖြစ်တကုံစိတ်ကားမှာဒါဒီတကုံစိတ်ကားကနောင်တံပိုးနဲ့ယူဇနာမှာဝယ်ယူခွင့်ရတဲ့သူတွေပေါ့နော်အဲ့ဒါတွေကိုဒါညွှန်ကြားမှုချုပ်ကိုစားဒုတိယညွှန်ကြားမှုချုပ်ကစောစောကပြောလို့ဟုတ်ကဲ့လိုအပ်တာတွေရှင်းမယ်ဟုတ်ကဲ့ရှင်းပြမယ်ဆိုတော့ကျွန်တော်တို့ကဝယ်ယူခွင့်ရသွားပြီဆိုရင်ကျွန်တော်တို့ဒီမှာဟို agreement သဘောမျိုးလေးပေါ့စာချုပ်လေးပေါ့ထုတ်ပြန်ပါမှာပေါ့နော်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့စောစောကကျွန်တော်တင်ပြတဲ့ဒီအင်ယာစီကန်းချက်တွေကိုဒါတခါတည်းအိမ်ပေါ်မတက်ခင်တည်းကကျွန်တော်တို့ကနှစ်ဦးသဘောတူချုပ်ဆိုထားမှဖြစ်မှာပေါ့နော်ဟုတ်ကဲ့ဆရာအဲ့မှာဆိုအဓိကကျွန်တော်တင်ပြချင်တာပေါ့နော်အဲ့ဒါဘာလဲဆိုရင်တချို့မီဒီယာတွေလည်းမေးတယ်လေအခန်းမရှိတဲ့သူကိုယ်ပိုင်အိမ်မရှိတဲ့သူဖြစ်ရမယ်လို့ပြောပေမဲ့ဟုတ်ကဲ့တကယ်တမ်းကျတော့အခန်းရှိတဲ့သူနော်ကိုယ်ပိုင်အိမ်ရှိတဲ့သူအခန်းကိုတိုက်ခန်းကိုဝယ်ယူခွင့်ရနေဘယ်လိုလုပ်မလဲတော့တကယ်အမှန်တကယ်လိုအပ်တဲ့ပြည်သူတွေအတွက်နဲ့နာတယ်ဆိုပြီးတော့ဒါမီဒီယာလည်းမေးဘူးတယ်ဟုတ်ကဲ့ဆရာဟာမေးပြီးတော့ကျွန်တော်တို့လည်းအဲ့မှာအဖြေတခုရတာပါနော်အဖြေရပါလဲဆိုအမှန်တကယ်အခန်းရှိရနဲ့နော်ဒါ तू ကဒီတိုက်ခန်းကိုနော်ဝယ်ယူခွင့်ရပြီးနေထိုင်တာနဲ့တပိုင်းနဲ့ဒါကိုစစ်စစ်တွေးရှိသွားလို့ရှင်အဲ့ခန်းကိုကျွန်တော်ပြန်သိမ်းမယ်ပေါ့နော်ဟုတ်ကဲ့ပြန်သိမ်းပြီးတော့မှအခန်းတံပိုးရဲ့ 5% ပေါ့အော်ဟုတ်ကဲ့အဲ့ဒီအရောက်ဒဏ်ကြီးဖြစ်ကျွန်တော်တို့ကဒါနှုတ်လိုက်မယ်ပေါ့နော်ဟုတ်မယ်ဟုတ်ကဲ့ခုနေပလိုက်မယ်နော်နောက်တော့မှဟိုထပ်ပြီးတော့စဉ်းစားကြည့်တာပေါ့နော်ဘလို့ဟိုစီးမြင်ဥပဒေထုတ်တင်လဲဆိုလို့ရှင်ဒီမလိုအပ်ဖက်နဲ့ဒါရှောက်တဲ့အတွက်နော်လိုအပ်တဲ့ပြည်သူတွေနဲ့နာသွားတာပေါ့နော်အဲ့ဒီအတွက်သူ့ကိုနော်ဒါဒဏ်ရိုက်တဲ့အနေနဲ့အ ਨੇ ဆုံးပေါ့နော်ဟုတ်ကဲ့ဒီအင်ယာရှောက်ခွင့်ပေါ့နော်ဟုတ်ကဲ့အဲ့ဒါကိုအ ਨੇ ဆုံး3နှစ်လောက်ဟုတ်ကဲ့ရှေ့ဆိုင်လိုက်မယ်ပေါ့နော်ဒါမျိုးလေးကျွန်တော်စဉ်းစားထားတယ်ဟုတ်ကဲ့အဲ့ဒီဟာကိုကျွန်တော်တို့ကဒီလိုတတ်မှတ်ထားပေးမယ်လို့တတ်မှတ်တဲ့
ီစီမင်းစီကားမျိုးတည်ရှိဖို့အတွက်အဲ့ဒါကိုစာချုပ်ထဲမှာထည့်ပြီးတော့ကျွန်တော်တို့ကတို့ခံဝင်လက်မှတ်တွေထိုးရမှာပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒါတွေလက်မှတ်ထိုးပြီးဆိုလို့ရှင်ဒါပြည့်စုံပြီဘယ်ကိုသွားမှာလဲဆိုတော့ဒါအင်ယာဖွံ့ဖြိုးရေးဘာမှာ तू ကချင်းွေရယူဖို့သွားမယ်နော်ဟုတ်ကဲ့အင်ယာဖွံ့ဖြိုးဘာ तू ကငွေချင်းမယ်လို့သူ့ကိုဟလာဟောပေါ့နော်ဟိုငွေချင်းနိုင်တဲ့ဟလာအတိုင်းဓာတ်တွေသူ့မှာရှိလို့ချင်းွေပြုတ်လိုက်ပြီးဆိုလို့ရှင်ဒီအင်ယာဖွံ့ဖြိုးရေးဘာနဲ့ तू စာချုပ်တွေထိုးရမှာထိုးရမှာဟုတ်ကဲ့အဲ့လိုစာချုပ်ထိုးပြီးတော့မှ तू ချင်းွေရယူခွင့်နော်ရရှိပါပြီဆိုရယ်စည်ရင်ထုတ်ပြန်လိုက်တဲ့ကြိုင်နဲ့သူဒီကျွန်တော်တို့ရဲ့ဒီတံမိုးနဲ့အိမ်ယာတွေပေါ်မှာတက်ရောက်နေထိုင်ခွင့်ရသွားပြီเนาะဟုတ်ကဲ့ဒါကြောင့်လဲဆိုတော့ तू ကအခန်းတံမိုးရဲ့30ရာခိုင်နှုန်းကို तू ကတွင်းပြီးသားတွင်းပြီးသားဟုတ်ကဲ့ဟာဘာငါချင်းွေရပြီဆိုရယ်တို့ကြိုင်နဲ့ तू ကအဲ့ဒီအိမ်ပေါ်မှာ तू ကတက်ရောက်နေထိုင်လို့ရပါပြီဟုတ်ကဲ့အဲ့ဒါကြောင့်မို့အဲ့ဒီလုပ်တဲ့အစီအစဉ်တွေဒီအဲ့ဒီအစီအစဉ်တွေကိုဒါညွှန်ကြားမှုရုပ်ကိုစားပေါ့เนาะဟုတ်ကဲ့ဒါဒုတိယညွှန်ကြားမှုချုပ်ကဒီကနေ့လိုင်းသားဆက်မှုဆိုကနောင်ခမ်းမမှာเนาะဒါရှင်းလင်းมาဖြစ်တဲ့အတွက်အဲ့ဒါတွေပြီးလို့ရှင်တော့ဒါဒီလားထဲမှာပဲပေါ့နော်ဒါဖြစ်နိုင်ကြီးအများဆုံးကတော့ဒီလားထဲမှာပဲရှင်းငွေတွေရပြီဆိုတော့တို့ဒီတက်ရောက်နေထိုင်လို့ရပါပြီဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့အခုလိုမျိုးကျွန်တော်တို့ကဒီကနေ့ good morning ညီမဆီဆရာဆရာနေလဲပေါ့နော်ဒီအချိန်ပေးပြီးကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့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 ပါပြောလို့ရပြီလားဟုတ်ကဲ့ရပြောပါဆရာပြောမယ်ဆိုလို့ရှင်တော့ဒီလိုပေါ့နော်တချို့ကလည်းဒီဟိုငွေစုထားတယ်ဟုတ်ကဲ့ဒါပေမဲ့စီးရင်းထဲမှာမပါသေးဘူးဟုတ်ကဲ့ဘာကြောင့်မပါသေးလဲဆိုရင်အခန်းတံဘိုးရဲ့30ရာခိုင်နှုန်းပြည့်သေးလို့ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်စီးရင်းပေးလိုက်တာအော်တိုဘာ31 2016ဖြစ်နေတဲ့အတွက်ဒီနောက်ပိုင်းမှာငွေဆက်စုနေတဲ့သူရှိနေတယ်ဟုတ်ကဲ့သူတို့တွေလည်းပဲနောက်ထပ်ထုတ်လုပ်လိုက်တဲ့ဒီယူသနာမှာလည်းအများကြီးပဲစောင့်နေတာရှိတယ်ဟုတ်ကဲ့ပိုင်း1-2-3ပေါ့နော်3တူးချက်တွေလည်းကျွန်တော်စောင့်နေပါပဲနော်ဟုတ်ကဲ့အဲ့ဒါဆိုတော့ဒဂုံစိတ်ကန်းကြိုက်တဲ့လူတွေအတွက်လည်းမျှော်လင့်ချက်တွေရှိတယ်ငွေကိုဆက်ပြီးတော့စုပါနော်ဟုတ်ကဲ့နောက်တစ်ချက်လိုင်းသားမှာနေကျင်တဲ့လူတွေရှိတယ်ဟုတ်ကဲ့လိုင်းသားတံပိုးနဲ့အပင်ပေါ့နော်ကျွန်တော်တို့ကကျန်းစစ်မင်းနော်တံပိုးနဲ့ရောတံပိုးသင့်ရောအဲ့ဒီမှာပေါင်းစပ်ထားတာဟုတ်ကဲ့ဆရာအဲ့မှာဆိုရင်ကလေးကစားကွင်းပန်းချံကြောင်းเนาะဟုတ်ကဲ့ပုံတိုက်တွေเนาะဟုတ်ကဲ့အဲ့ဒီ social amenity ပေါ့เนาะအဲ့ဒါ၄အပြည့်စုံဖြတ်ထားတယ်ကျောင်းစင်းလေးမှာလေဟုတ်ကဲ့ဆရာအဲ့ဒီအပေါ်မှာလဲဟိုပြည်သူတွေတော်တော်သဘောကျကြတာပေါ့เนาะ8ခန်း2ခန်းပါတဲ့ဟာတွေသူဘိုးကြိုက်ကြတယ်ဟုတ်ကဲ့ဆရာအဲ့ဒီပုံမှာမူတည်တော့ငွေတော်တော်လာစုနေကြတယ်เนาะဟုတ်ကဲ့ဟုတ်အဲ့တော့တော်တော်လေးစုနေတဲ့အတွက်ကျွန်တော်တင်ပြချင်တာကစောစောကဟိုเนาะ waiting list တွေရှိတယ်ဟုတ်ကဲ့ဒီစောင့်ဆိုင်းရမယ့်သူတွေပေါ့เนาะတော်တော်စိတ်ကားမှာကြောက်ထားတဲ့အတွက်အခန်း205ခန်းပဲရှိတဲ့အတွက်ဟုတ်ကဲ့300ကျော်လောက် 385 လောက်သူတို့ရှောင်နေတဲ့အတွက်ဟုတ်ပါတော့900ပေါ့နော်952လောက်ရှောင်နေတဲ့အတွက်300ကျော်လောက်လိုသေးတာပေါ့နော်ဟုတ်ကဲ့အဲ့ဒါလဲ waiting list ရပါမယ်ဟုတ်ကဲ့အဲ့ဒီ waiting list တွေကိုအရင်နော်ဦးစားပေးနေရာချပြီးလို့ရှိရင်နောက်ထပ်စုဆောင်ငွေပြည့်သွားတဲ့တာတိပါစင်ပြည့်သွားတဲ့လူလည်းထပ်ပြီးတော့မှရောင်းမှဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ချက်ကျွန်တော်တို့ကဒီ300000အောက်ပေါ့နော်ဟုတ်ကဲ့တမိုးနဲ့အင်ယာတွေအခန်းပေါင်း8000လောက်ပေါ့နော်ဟုတ်ကဲ့ကျောင်းစုဝန်ကြီးရဲ့လမ်းညွှန်ချက်နဲ့ကျွန်တော်လုပ်နေတာရှိဆက်လုပ်ပါဟုတ်ကဲ့2နှစ်တွင်းဆိုတော့နောက်တစ်နှစ်ဆိုရင်ဒါတွေကနော်အခန်းတွေထွက်လာလို့ပေါ့နော်ဟုတ်ကဲ့အဲ့ဒီပုံမှာလည်းဆက်လက်ပြီးတော့မှတကယ်အင်ယာလိုအပ်နေတဲ့ပြည်သူတွေကိုနော်ဟုတ်ကဲ့ဆက်လက်ရောင်းချသွားမှာဖြစ်တဲ့အတွက်နော်ဒီမိမိတို့ရဲ့လုံဆောင်ရမယ်နော်ဟုတ်ကဲ့အင်ယာဖွံ့ဖြိုးရေးဘာနေမှာနော်အင်ယာစုဆောင်ငွေတို့ဆက်လက်ပြီးစုဆောင်မယ်ဆိုရင်ဖြင့်နော်ဟုတ်ကဲ့တို့ရဲ့အင်ယာတွေကိုကျွန်တော်တို့လည်းထုတ်လုပ်ပြီးတော့မှဖြည့်ဆည်းသွားမှာဖြစ်တဲ့အကြောင်းပေါ့နော်ဟုတ်ကဲ့ကျွန်တော်အနေနဲ့ပဒင်းကောင်းပါလို့ပါတယ်ဟုတ်ကဲ့ပါဆရာဟုတ်အဲ့ဆိုဒီငွေစုတဲ့သူတွေနေတဲ့ CS TV မှာဆက်ပြီးစုသူတို့နေ waiting list နေနဲ့ဆက်ဆောင်ပြီးတော့ကျန်တဲ့အင်ယာတွေထပ်ဆောင်တဲ့ခါထပ်ရတဲ့ခါကျတော့ရှင်ပေးသွားမှာပေါ့နော်ဟုတ်ကဲ့တို့ဒါမဲလိုက်ရမှာမလို့ဟုတ်ကဲ့တို့လိုလိုချင်တဲ့နေရာတွေမှာဒါကျွန်တော်တို့ကဦးစားပေးရောင်းချရောင်းချပေးပါဘူးတို့တော့အများအဖြစ်တော့ကျွန်တော်တွေ့နေတာတော့ညင်ညီတတ်တွေကိုပဲတို့လျှောက်ကြတယ်ဟုတ်ကဲ့ဘာကြောင့်လဲလို့မေးလို့ရှင်သွားသွားပြောတယ်ဈေးရောင်းကျင်တယ်ဈေးရောင်းရင်ဟုတ်အဲ့ဒါလေးဈေးရောင်းဖို့ဟိုဆိုတာတော့တမျိုးပေါ့ဒီ commercial နဲ့ပတ်သက်လို့ကျွန်တော်တို့ကလူနေဖိုင်ကားနေလဲကျွန်တော်တို့ကအင်ညာစီမံကိန်းတွေမှာထည့်တာရှိတယ်ဟုတ်ကဲ့ဒီနေရာမှာတော့ဈေးရောင်းပဲဒီနေရာမှာတော့ဟလာနော်ပုံတိုက်တွေဆိုတော့ကျွန်တော်တတ်မှတ်ချက်တွေရှိတဲ့အတွက်ဟုတ်ကဲ့ဒီနေရာနဲ့သူလောက်ဆောင်မှဒီ residential နဲ့ commercial လဲသူဟာသူခွဲလိုက်မှာဟုတ်ကဲ့အင်ညာစခန်းကတော့လှလောက်ပါနော်တာတာရဖြစ်မှာပါဟုတ်ကဲ့ပါအဲ့ဒါကြောင့်ဒါတွေလည်းပြည်သူတွေကိုနော်အတိတရားတွေရရှိအောင်ပေါ့နော်စီတကားတကြနေနေအောင်ကျွန်တော်တို့ကလည်းနော်ကျိုးပန်းဆောင်ရွက်သွားမယ်ဆိုလို့ရှင်အဲ့ဒီအင်ညာဟုတ်ကဲ့ဆရာဟုတ်အရှင်တစ်ဖြစ်ပေါ့နော်ဟုတ်ကဲ့ရေရှည်ဖွံ့ဖြိုးတိုးတက်တဲ့ဒါလူမှုပတ်ဝန်းကျင်တစ်ခုဖြစ်သွားမှာပါလို့ဟုတ်ကဲ့ရပါတယ်နော်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ပါဟုတ်အခုလိုချိန်ပေးပြီးဖြေကြပြရလို့လည်းဆရာကိုကျေးဇူးတင်ပါတယ်နော်ဆရာကျေးဇူးတင်ပါတယ်ကျွန်တော်လည်းဌာနပူစားပေါ့နော်ဟုတ်ကဲ့ဒါလိုအပ်လို့ဖိတ်ခေါ်လိုက်တဲ့အချိန်မှာဌာနပူစားပေါ့နော်ဟုတ်ဒါပြည်သူတွေသိရှိအောင်ကျွန်တော်လည်းတင်ပြခွင့်ရတယ်အတွက်နော်အထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့လက်ရှိမှာဆောင်ရွက်နေတဲ့တံမိုးနဲ့အင်ယာတိုက်ခန်းတွေဒါရင်နဲ့ပတ်သက်ပြီးတော့အဝင်ရနေပြပမာဦးဆုံးအဆင့်ပေါ့နော်ဒီတိုက်ခန်းတွေဆက်တရောင်းချတဲ့ဟာနဲ့ပတ်သက်ပြီးတော့ဒီတောင်ရှိသူဆိုရင် group studio တွင်ကိုဖိတ်ခေါ်ပြီးတော့ interview မြင်မြန်ခဲ့တာပေါ့နော်ဆရာဖြေချဘူးကနေပြီးတော့လည်းပဲဒါပြပြစုံလည်းပဲတည်ခဲ့ရပြီပေါ့ဟုတ်ကဲ့ပါ